Korea Unit 6 go Hawaii mai shire Honolulu Panira yama Panayi tamae kete sani bare General Unit 6 le tema business jonya mya chet twin ya ba bi no.ပါဠိရယာမဘုန်းကြီးကျောင်းရဲ့အချင်းချုပ်လေးကိုလည်းပြောပြပါအောင်။ကောင်းပါပြီ။ပါဠိတရမဟဝိုင်သာသနာရှိတာရဲ့အကြောင်းဖြစ်ပေါ်လာမှာတော့ကျွန်တော်ဒီဟဝိုင်ကတည်တဲ့အတိုင်းပဲမြန်မာပြည်လိုပဲသူကလူမျိုးပေါင်းစုံဘာသာပေါင်းစုံနေတာဟုတ်ကဲ့။ခရိယာနဲ့အတွက်ကတော့ပူစရာမလို့သူတို့ American Mission လာခဲ့တဲ့ကောင်ကသူတို့သာသနာပါပြီးသားပဲ။ဟုတ်ကဲ့။immigrants တွေကိုကြံစိုက်ပြောဖို့ဂျပန်တွေကို1880ကျော်လောက်မှာတွန်းလိုက်တော့ဂျပန်တွေကိုကိုယ်ကျေးဘုံကြောင့်မရှိဘူး။ဟုတ်ကဲ့။သူတို့ကဘုရားပါတာပဲလေ။ဟုတ်။အဲဒီတော့ကသူတို့ဘုံကြီးကျောင်းတော်မှာပထမဆုံးရှင်တုဘုံကြီးကျောင်းတော်တော်ကြီးကြာမှာ10နှစ်လောက်ကြာမှာဟဝိုင်းရတဲ့ထေမေရီဖော့စတာကနေပြီးဆောက်လို့လှူထမ်းလို့ကျောင်းဖြစ်ရတယ်။ဟုတ်ကဲ့။နောက်1980အစုံ90မှာလာအိုတီThailand, Cambodia, Vietnamese, Ishari, Wenlaro, no? Through that, through Pony, a colon penlara. Through the Muria, lecturer of Yamalu, and Louis, and Yamian. Okay. So through Chowney, a didi pinnaby. Myama Tirawara, I don't want a Thailand Tirawara. So Myama, a general of Yama Pony Jama Savaro, no? And I got a general longer as Senema, Generalua, since I don't know my city.အမျိုးဆုံးစဉ်းစားတယ်အဲ့ဒီအတွင်းမှာတိုင်းနိုင်ဖြစ်ရင်ဘယ်ကိုသုံးရလဲဆိုတော့ Vietnamese ကြောင်းနောက်ပြီးတော့အဲ့ဒီ what Laos လို့မျိုးဘုံကြောင်းရှိပါတယ် white power မှာသူတို့ကကျွန်တော်တို့တခါလဲရရရောရောကြိုက်တယ်လို့သုံးအလုံးပေါ်ရတော့ကျွန်တော်တို့တွေမှတ်တမ်းပြုစုထားရဲကျွန်တော်တို့ရဲ့မိတ်ဆွေရင်ချာနော်ညီနောင်ဟုတ်အဲ့ဒီမှာကျွန်တော်တို့ကံကောင်းကျင်လာတော့2016နှစ်မှာကျွန်တော်တို့မြန်မာနိုင်ငံအကြောင်းတကာကြီးဦးသိန်းကြီးတော်နန်းနယ်သူတို့ကအလူတော်ငွေဒေါ်လာ2,000,000မှတည်ပါတယ်ကျွန်တော်ဒီဗုဒ္ဓဘာသာဟဝိုင်ဗုဒ္ဓဘာသာအသစ်ဥက္ကဋ္ဌဒေါက်တာ Charles အောင်ဒေါက်တာခင်ခင်ဝေသူကအလူတော်ငွေဒေါ်လာ2,000,000မှတည်လိုက်တယ်အဲ့လိုမတည်တော့တခါဒေါက်တာဝီလျံအောင်မြတ်ဆိုတဲ့နောက်တော့ဇနီးဖြစ်သူဒေါက်တာလှမ်းမြန်မှုသူတို့ကဒေါ်လာ5,000ထဲဝင်များရောခင်ဗျာကျွန်တော်သိန်းခွဲရပြီတခါသူတို့ရဲ့မိသားစုများเนาะဝလျာအရစ်ချတ်အောင်တင်အန်တီဆောအန်တီဆောဆောလိုကတကာ3,000တယ်အဲ့လိုမတီလိုက်တော့ကျွန်တော်တို့ကတော့အားရှိသွားတယ်အရေးကြီးတာကအကြောင်းဟဝိုင်းကဟိုမီလီယနာအိမ်နေကြီးပဲအကုန်လုံးနော်ဟုတ်လားဈေးအရင်ကြီးတဲ့အခါကျကျွန်တော်ဗာဒရိယမြတ်စွာဘုရားလက်ထက်တော့မြတ်စွာဘုရားဈေးတဝန်ကိုကြိုက်တော့လေအနာတဖင်ကဟိုကမရောင်းကြဘူးမြေရှင်ကဈေးတမင်းသားလိုချင်ရွှေတင်းကားနဲ့ဆက်ဝဲဟုတ်ဝါလက်လူဖယားကြိုင်မှန်းသိရရွှေတင်းကားနဲ့ဝယ်ခဲ့ရတယ်ဆက်ဝယ်တော့ကိုးကလေးတော်ကုန်တယ်ဒါမြေဖို့ရှိသေးတယ်အဲ့တော့အဲ့ဒီထုံတိုင်းကျွန်တော်တို့ကကံကောင်းကားတော့ဟာကြပြီအဲ့လိုဖြစ်လာတဲ့အခါကျတော့မှကျွန်တော်တို့ဒီ2016မှာကျွန်တော်တို့ကာနီအိုရဲ့မှာအိမ်တစ်လုံးငှားတယ်ဟုတ်အဲ့ဒါဒလာ2500ငောင်း900ဆိုနည်းတဲ့ပတ်စံမဟုတ်ဘူးနော်အဲ့ဒါကိုအသင်းဝင်လူကြီးတွေရောအသင်းသူအသင်းသားတော့မဟုတ်ဘူးအကုန်လုံးဝိုင်းပြီးတော့လေထဲကြတယ်50 100 500အဲ့လိုထည့်ရ2500ဖြစ်ဖို့ဟုတ်အဲ့ဒါဘလောက်တောင်ကြာသွားလဲဆိုလို့ရှိရင်လင်းနေကြတယ်1 million တော့ဘယ်ရအောင်မလဲအဲ့တော့အားတော့မလျှော်တခြားကတော့စင်ကာပူတို့ကနေဒါတို့ဒီမျိုးတွေကြည့်လိုက်ဘလို့မှ10နှစ်နဲ့ကြောင်းမဝင်နိုင်ဘူးအကုန်ပတ်စံဆူရတယ်အဲ့တော့တီးခံကြပါအားမလျှော်ကြပါနဲ့အဲ့ကိုအားပေးရအပေးချပေးတဲ့အခါကျတော့ဒီဂျာထဲမှာလည်းကျွန်တော်တို့ကြွလာတဲ့ကြွရောက်လာတဲ့ဒီအဝိုင်းဆရာတော် look ကျွန်တော်တို့အခုခေါ်တွင်နေတဲ့ဆရာတော်ဦးတေဇာညာနာဒါဒီကျွန်တော်တို့ပါဠိတရားမှာရွှေတော်ကုန်ဟုတ်လှုပ်လိုက်တော့ခင်ဗျာမင်းဆရာတော်ရှိတယ်ဘာလို့လဲပါဠိတရားမှာရွှေတော်ကုန်ကရွေးရတယ်လေအဲဒီပဲဟလာသာသနာပြုအများကြီးမရှိဘူးလားရှိတယ်เนาะအမျိုးမျိုးမှာသို့တော်ညာလည်းပဲကျွန်တော်တို့ဒီဟဝိုင်းမှာအဲ့ဒီပါဠိတရားမှာယောဂီဟောင်းတချို့လည်းရှိတယ်နောက်တစ်ခုကလည်းအများစုကဝိပဿနာကျောင်းတိုက်တစ်ခုတည်ထောင်ခြင်းကျွန်တ
จังหวัดฮาวายอ่ะทัวริสต์เนี่ยตะเนี่ยก็คนละไอ้ทางมาไอ้ปกโกนี่แหละมาเมดิเทชั่นลงขึ้นเนี่ยเลยอันตรายสิว่าลาสเวกัสตัวเองเนี่ยแลๆๆตะยาถ่ายในญาติเลยสิโอเคอ๋องารู้แล้วดีโดลงมั้ยส่วนยินโดตาตนาหาญาติมามากกว่ามาฮาวายอ่ะนี่ตะเสร็จเนาะเปลี่ยนနိုင်เลยโอเคสุดแรกไอ้ที่ชื่อเจนเนี่ยวิปัตตนาอยู่ลุดีชวยดองปาริฏายามาตาตนาจิตตาเนี่ยโหเรากันก่อนตะกาอัลลอฮ์ตัวเสร็จตันมีดาเยအဲ့ဒီပိုင်းတိုင်းရမှာကျွန်တော်တို့ဟာဝိုင်ကိုသူတို့အမျိုးဆုံးဆရာတော်တွေလွှတ်ပြီးတော့စုံစမ်းတယ်လေ့လာတယ်ဒီလူတွေကစိတ်ဓာတ်တကယ်ရှိရလားဘုန်းကြီးเจ้าကြီးပဲရှိပြီးတော့ဟုတ်လားအလုံးမလုံးရင်တော့မဖြစ်ဘူးလေအဲ့တော့ဒီလူတွေကြည့်တယ်တကယ်အာသာလားတကယ်ကျင့်ကြံကြမှာလားနော်အဲ့ဒါကိုကြည့်တော့ဒီကမန်ချက်စတာဆရာတော်ကြွားလာတယ်ကနေဒါဆရာတော်လွှတ်တယ်ဘီလင်းဆရာတော်ဖျားကြီးကြွားလာတယ်တခါပီနန်ဆရာတော်ကြွားလာတယ်သူတို့ကကျွန်တော်တို့နှစ်လတန်းသီးတစ်လတန်းသီးသုံးလတန်းသီးစာလက်တဲ့တရားလက်ပြလေးလက်လေးလာနေတာအဲ့တော့မှအပိဓာတ်ကိုတခါလဲဟောဟုတ်တယ်ဟောဝိုင်းရဟုတ်တယ်ကျောင်းဖြစ်ထိုက်တယ်လူနဲတယ်တိုးတော့ဒီလူတွေကအာဃလူတွေ quality quantity อ่ะเนาะ quantity လည်းအရေးကြီးတယ်လို့ quality လည်းအရေးကြီးတယ်အဲအဲအဲ့ဒါနဲ့သူတို့ကလည်း approve လုပ်လိုက်ပြီးတော့ဒီနှစ်မှာတော့ကျွန်တော်တို့ဘ ഹു ရွှေတော်ကုန်းပဏိတာယာမကလည်း approve လုပ်တယ်เนาะကျွန်တော်တို့ကလည်းဒီနှစ်ကံကောင်းတာအများအမှန်တော့လူတွေအကုန်လုံးဒုက္ခရောက်နေတဲ့နှစ်ကြီးเนาะ2020ဆိုတော့အလုံးသိတဲ့အတိုင်းဂျက်တဲနေတဲ့အချိန်ခါမှာဒီဟာဝိုင်းမှာရှိတဲ့ Japanese OBGYN ဒေါက်တာအိုဆာဆာဆိုတဲ့ဆရာဝန်ကအလိုတော်ဝင်တသိန်းလူပြောင်းဗျာအဲ့တော့ကျွန်တော်တို့က5သိန်းကျော်သွားတယ်အဲ့ဒီမှာကျွန်တော်တို့ရိတ်တာပြင်းရင်းပြပါရိတ်တာတွေကနေဝိုင်းပြီးတော့ပို့လှူတာတွေရောတူးချင်းလှူတာတွေအဆက်မပြတ်ရောက်လာတယ်ဒီကိုဗစ်ကာလအတွင်းမှာကျွန်တော်တို့ကဒီနှစ်ဂျွန်လမှာ8,200နဲ့ဒီအမနာလှပါတဲ့ဒီကျောင်းတော်ကိုကျွန်တော်တို့ဝယ်နိုင်ခဲ့တယ်ကံကောင်းနဲ့ခေါ်ရမယ်နေရာဌာနကတော့ဟိုနော်လူလူရဲ့အလယ်ပဲအလယ်လို့ခေါ်တဲ့ပါလ်စစ်တီအဲဟိုမလူလူဆိုတဲ့လမ်းနာမည်နဲ့လှတယ်အိမ်လေးကလည်းရှေ့မှာကား8စီလမ်းမှာပတ်ရလို့ရသေးတယ်เนาะသူကတောက်ချံတွေ့တဲ့အတိုင်းပဲနောက်ဆိုတွေ့နိုင်မယ်နောက်မှာခြံရှိတယ်အမျိုးသမီးများအတွေ့လျှောက်ယောဂီဆောင်တတ်တတ်ရှိတယ်ဆိုတော့ဝင်းနည်းနဲ့လည်းညီသွားတယ်ဟုတ်ကဲ့အဲ့လိုညီသွားတဲ့အခါတော့ဆရာတော်ဖျားတွေကတော့ဒီကိုပိအပီးကိုစောင်းနေတယ်ចောင်းဖွင့်ဝင်အဲ့ဒါလုပ်ဖို့ပါဏိရယာမចောင်းတိုက်ရဲ့အနောက်မှာအသီးပင်တွေလည်းတွေ့ရဟုတ်တယ်အဲ့ဒါဟိုအသီးအနှံပင်ဆိုတာကအကြိုက်နေရတာเนาะအနည်းဆုံး3နှစ်လောက်နေမှာသေးတာခံကောင်းတယ်အဲ့ဒီမှာအာဗိုဂါရိုဘီရင်နောက်မှာပါနေတယ်ဟုတ်ကဲ့တော့တတ်တန်းရှိအနည်းဆုံးမရှိဆုံး5နှစ်6နှစ်ရှိပုံရတယ်အသီးတွေလည်းကြီးပါတယ်ဟုတ်ကဲ့အဲ့ဒါပါတယ်အဲ့ဒီဘေးမှာတရက်ပင်ရင်ချစ်သေးတယ်ဆိုတော့ဟာဝိုင်းကခံကောင်းတာတက်တက်ပါလုံးတရက်သေးစားရတယ်ဟုတ်ကဲ့အဲ့ဆိုတော့အဲဒီပင်ကတော့ဘလို့အသီးလာမသိတင်းပေါ့နော်အဲ့တော့ကျွန်တော်ရင်ပတ်ကကြည့်တာတော့မာဘီကနေပြီးတော့အစိမ့်တလုံးလို့ဖြစ်နိုင်မလားတော့မသိဘူး။ဟုတ်ကဲ့။နောက်တစ်ခုကကြာတော့ဒန်းနလုံးပင်တွေတွေ့ရလိမ့်မယ်။ဟုတ်ကဲ့။နောက်တစ်ခုကလိမ္မော်သေးပင်နဲ့တမယာပင်ရှိတယ်။တွေ့ရနှစ်ပင်သုံးလေးပင်ရှိတယ်။တခြားကတော့ပန်းပင်တွေပေါ့နော်။အဲ့တော့အဲ့ဒီမှာမှကျွန်တော်တို့အထူးကဟိုတစ်ခုစိုက်ပြုံးမှုပန်းအိုးနဲ့စိုက်ပြုံးထားတဲ့ body ပင်ပြုံးပေါက်တစ်ခုကိုတွေ့လိမ့်မယ်။ဟုတ်ကဲ့။အဲ့ဒီအဟာကဘယ်ရရတယ်လဲဆိုရင်ကျွန်တော်တို့ဒီဟာဝိုင်းကြီးမှာအငိမ့်စား UN အရာရှိကြီးဥပ္ပဝဆာရှိပါတယ်သူကဘယ်ဟိုဘုရားကာယကိုဖျားဘူးသွားတယ်ပေါ့လုပ်ငန်းတော့နှစ်ပေါင်း20လောက်ကသွားတော့အဲ့ဒီကအစီဘုရားကာယပင်ရင်းမာဘောရီပင်ညာနေပြီးတော့အစီယူခဲ့တယ်ယူခဲ့ပြီးတဲ့အခါကျတော့အခုဒီမှာရှိတဲ့ဒေါက်တာဝီလျံမြတ်နဲ့ဝီလျံအောင်မြတ်နဲ့ဒေါက်လှမြတ်မို့ဆရာမဒေါက်လှမြတ်မို့ဆရာမသူတို့အစီပေးလိုက်တာသူတို့ကစိုက်တာအဲ့ဒီအပင်ကပေါက်လာတယ်အဲ့ဒီအပင်ပေါက်လာတော့သူတို့ပန်းအိုးထဲမှာစိုက်ထားတာအခု10နှစ်ဟုတ်ကဲ့ဟိုအမြင့်အောက်မသွားအောင်ပေါ့နော်ပူကြီးနဲ့ဆိုင်တာဆိုတော့သူကဒီခုဘုံကြောင်လဲကျွန်တော်တို့ဝယ်လိုက်တော့ဒီမှာသူတို့လှူလိုက်ပါပြီဟုတ်ကဲ့ဒီ body pain ကိုကျွန်တော်တို့ဆိုင်မယ် body pain ဆိုင်တဲ့ဆိုလို့ရှိရင်ဒါမဟာ body pain ရဲ့ direct အပင်ဖြစ်တဲ့အတွက်ဒါဖျားလို့ပဲကိုယ်ပဲလို့ရတာပေါ့နော်ဒါအမှန်တမ်းထုမြတ်သွားတာပေါ့ဟုတ်ကဲ့ thank you နောက်ပြီးဆရာဒီဆန္ဒရာသီပွဲတော်တွေလည်းပြောပြပါအောင်ဟုတ်ကဲ့ဆန္ဒရာသီပွဲတော်တွေကတော့ထိတ်ကလေးစပြောမယ်ဆိုရင်နှစ်သိက္ခူပဲပဲเนาะအတာတကူနှစ်သိက္ခူเนาะအဲ့တော့ယေရှုပန်းလှူကြဟာလားအဲခါသကြံပွဲတို့ဆင်လွှဲဟဲ့လားရေတွေပြန်ပြန်လောင်းပေါ့ဟုတ်ကဲ့ဆိုတော့အဲ့ဒီမှာကျွန်တော်တို့ကသက်စွာဘုရားရောင်ကြီးတော်ဖွင့်မယ်เนาะအဲ့တော့သင်္ချာမှာဆိုလို့ရှိရင်အရေးကြီးတော့ပရိတ်တော်များရွတ်ဖတ်တယ်ဆရာ
อันนี้ปีเยี่ยปีเยี่ยโจปีเยี่ยปังปีเยี่ยโอเอาเด็ดปีเนาะไอ้ร้านเนี่ยจันทร์เราเนี่ยเต็มกูอันนี้โจเกิดเลยไอ้รีพอร์ตเราเนี่ยไอ้ราปีโรเช่เนาะจันทร์เราว่าว่าโซนักเทคโมตากะยี่จีเลยแล้วว่าเวนว่าทวดไอ้รีโลว่าเวนว่าทวดเราปีโรเช่ว่าโซติงห์แล้วว่าทวดจาร์เราเกิดเทงติงห์ไอ้รีโลว่าเวนว่าทวดมาปีโรเช่จันทร์ปานิดายามาเซนลาเด็กกูว่าแต่จีบุซอกเว้ยไอ้แต่จีบุซอกเว้ยสุรางาจาร์เราพยายามเดียวกระโดดเลยเราลูกจีเดียวลูกเงี้ยเนี่ยกระโดดเลยเนาะเอ้นั่นแหละค่ะจะเราดูเรื่องละดูเรื่องสุดเราหนุ่มมาเล่ายาวตรงเอราท่าทำมันเนี่ยแต่ทำมันได้พอไหมโอเคเอราจะเรานั่นนี่สิเอราอาจจะมาจะโตยาเลยโอเคเอราปีแรกค่ะจะเราบ้าบ้าชิ้นเดียวสุดเรา retreat ดูก่อน annual retreat ก็เราคนนี้ยังสักครั้งโอเคเอราเราพอจะเราหูการนี้โอนให้มาในระหว่างเราเนี่ยมันเศร้าเลยอะไรมาเจ้าหน้าที่ดาวดาชาร์สเอาดาวเคนเคนเวอร์ว่าตัวเองเนี่ยจีจีไปอันนี้มันจะเราเนี่ยสไตล์เล็กเลยเราเชื่อว่าพี่ยี่มีจ้ามันสโลชินจะเราเจ้าหน้าที่อุตินจีทอนนันนัยจีดูกาจะเราดีอารามนาลามาตัวคอนโดข้างเจดีสิเลยไอ้ข้างนี้ข้างปูเลยมั้งงาบีโรเชื่อว่าพี่ยี่ดูไอ้มาท่าเราไอ้ปอดาคอนโดมาข้างนี้สิอะไรมาเตรียมไว้เลยเราอะไรเลยจะเราเล็กเลยแล้วแต่ข้าจะรออาชาดีกว่าเราได้เอเดอร์ได้สิเลยโอเคโอ้สู้ว่าเอเดอร์ได้สิเลยเขาพูดยาวเราลาจันเอาไว้เขาเนี่ยพูดเจเน่ไอเราจะนั่งรอเสาร์รอพยางอะไรเดี๋ยวเขาเกาะเลยไอข้าจะนั่งรอไอพูดยาวมาเลยซาจิได้เลยสาวเสียอากงเดียร์สาวเลยสุดท้ายไปเลยสุดท้ายข้าจะรอแต่เป็นตัวมันสุดเราคลีดิเอาไม่เนี่ยคลีดิก็ไอเยี่ยจีเลยโอเคไอพูดเราแบบเต็มนะเนี่ยวันเสาร์ดิซันเดย์มาจะรู้ตัวสเกจูเนี่ยคลีเรียวเตะเลยเช้ามาทำยังสิวสุดาชีเลยตัวซาเตนาวาตุลาบาร์เลยแล้วคลีเรียวตัวเตะมีเด็กขาจะรู้ Sunday every first Sunday of the month มาสุนีลาวบ่อยสุดาชีดีเลยแล้วเรากลัวว่าเองจะเช่าหาจ่ายไปแล้วหาเรื่องมาของเลยว่าสุนีก็จะไว้มาเซฟไปแล้วทาร์บอนอ่ะแล้วมาเช้าเราพยายามในตะเพงเนี่ยจ้าลาเนี่ยขามาจะรู้ว่าเทียร์เราจะรับยาตะเบกแทนมาก็ลงแทนไม่ได้สู้ปองปัดไปส่งลงนะพงไปละบ่เราจะนั่งสู้ปองส่งลงไปเราก็ every Sunday of the month every first Sunday of the month โอเคสรุปเส้นเลยนะเว้ยไอ้จาร์เรามาเราไปยืนอยู่บ่อยหรือทำไมเสียจาร์เราไม่ทันเราเราเรียกอะไรจาร์ชัวจาร์โอเคจิซูบะจิซูบะปานิดายามาฮาวายตานายตาเย่ยกบ่อยตอนเนี้ยเป็นเจ้าเลยพบยาบ่าวโอเคปานิดายามาปลินจ้องเนี่ยเปียวมาเว้ยเนาะที่ปลินก็เราสันโหสีตัฏฐกตะปานิดายามาเสาะพยาธิสัตติไปတော့ตาธนาจิตตาဖြစ်ชื่อเนี่ยเราเรายောက်တော့ไอ้นี่จ้องတော့มาอลอลับไปปลินนี้ตะคู่ชื่อยောက်แต่หลุไรต้วยเลยชวยยောက်เพ่ๆตอกครับถ้าบลูถุดาแลหลุไรเมียอ่ะเออมันเลยเสียใส่ถุดาเลยมันเลยเสียใส่อ่ะบลูหลุดีโดดียောက်หลุท่าดาแลဆိုတော့နောက်တော့တရားလာကမန္လေးဆရာကျွန်တော်တို့ဒီဆရာတော်ဘုရားကြီးအရှင်သီလာနန္ဒာပြိဝေပဘောရလက်ထံပြောင်းလာနိုင်ဟုတ်တယ်နော်အဲဒါတိုင်းတိုင်းလည်းတော့မှအင်တာဗျူးပေးထားတယ်ကြောင်းပဲโอเคအဲဆရာတော်ဘုရားကြီးခမဲတော်ဖြစ်တယ်မန္လေးဆရာဆိုင်ရာလက်ရာဘလောက်ကောင်းလဲဆိုရင်စစ်ကြိုခင်မှာကျွန်တော်တို့ဒီရွှေတကုံတောင်ဘက်ကတစောင်းလေးလက်ရာတွေ့မှာပေါ့နော်โอเคအဲ့ဒါသူ့လက်ရာမန္လေးတစ်မျိုးလုံးကတက်ကြတရားမှာဆိုင်အလွန်နာမည်ကြီးပဲဆိုတဲ့ဟာလေသူ့လက်ရာโอเคအဲ့ဒါလေကျွန်တော်တို့ကအခုထုတ်လိုက်တာအဲ့တတကတာကမန္လေးဆရာဆိုင်လက်ရအတိုင်းပလင်အမြင့်ရောအလျားရောပုံရောတပိမတိတ်ကျွန်တော်မန္လေးမှာထုတ်တာဟုတ်ကဲ့အဲ့လိုထုတ်တဲ့အခါကျတော့ခုနမေးတဲ့ရုပ်ပွားတော်ဟာကျတော့ကျွန်တော်တို့ကဘာကိုရွေးလဲလဲဆိုတော့အခုဒီမှာရှိနေတဲ့ရုပ်ပွားတော်အတိုင်းပဲလက်ဆောင်ပြကဒီအပရာဇိတပလင်ပေါ်မှာနော်မန္နတ်ကိုအောင်ပြီးဖျားဖြစ်တဲ့ကောဘောဒီဘက်မှာအဲ့တော့အဲ့ဒီဖျားကဟိုမန္နတ်ကတိုက်တဲ့အခါကျတော့သူကတက်တည်ပြူတယ်။ငါမှတက်တည်ရှိတယ်၊မြေကြီးပဲတက်တည်ရှိတယ်၊မြေကြီးအတိပဲငါပါရမီဖြစ်နေတာဆိုတော့လက်ညိုးလေးကိုမြေကြီးကိုညွန်ပြနေတယ်ပုံ။အဲ့ဒါကိုဘုံမိဖတ်တာလို့ခေါ်တယ်။ဟုတ်ကဲ့။အဲ့ဒီလက်ညိုးလေးကရှေ့ကိုနည်းနည်းလေးရောက်တယ်။ညာဘက်လက်ညိုး။ဟုတ်ကဲ့။အဲ့ဒီဟာဘုံမိဖတ်တာအတိုင်းကျွန်တော်ထုတ်နေပါလေ။ပလင်တော်ကြီးကတော့ရွှေစစ်ချအလျားတော့အမြင်ကကိုယ်ပဲပေါ့နော်။ဟုတ်ကဲ့။အလျားကတော့ကျွန်တော်ငါးပြီရှိ။ဟုတ်။အဲ့တော့အဲ့ဒါကိုဘလို့ထုရလဲဆိုတော့မြမရုပ်ရပညာအတိုင်းကိုသူတို့က6လကြာမှာလဲ။ကျွန်တော်ဘာပြောလို့တက်တော်ကြားရတာရော။မဟုတ်ဘူးတဲ့မြမရုပ်ရပညာအတိုင်းက
จ้าหน้าก็เส้นเส้นทัวร์อะไปเส้นอะไปคอยทัวร์แต่ก็ทุบไปได้ก็มาเสร็จอยู่แล้วแต่ถ้ามาเล็กแพ็กเกจก็ลอยมาก็โอเคทุบไปได้ก็จะเรามาจะเราเสียสีตัวไอ้เสียสีบอกมาจะเราถึงนะปลายอ่ะปานเลยฮะที่เสียสีบอกไลท์ทุบเลยถึงแก่ละยังน้อยละมาหอบจะน้องคู่วิดีโอคลิปที่ตัวลูกได้สเต็ปที่จีเด็กก็จะเรามาเนี่ยมาอยู่แบบตยูปีไอ้ตยูปีงานละเนี่ยมาบีมาตัวปลายเย่มีตัวเย่นอกจากมีสีเลยมีจีเย่ต้องมีสับเลยเนื้อหาเลยเป็ดตัวมีลงอยู่ไอ้เราเนื้อสวยไปแล้วที่ยูเรียไปเนี่ยเรื่องคุยอะไรเอาขึ้นเลยที่จะน้าบอกว่าวิรามาเสียสิ่งตัวช้าไอ้เสียสิ่งตัวนั้นว่ามีเอามาตลาดเลยปีนทุกเสียสิ่งที่ขาดตลาดมีเอามาเทลีก้าลีลาจาลีลาจาไอ้เราทุ่งนาฮะโอ้ตลาดไปจามเลยลีลาละเอามาสิสิลีก้าเนี่ยมีได้แค่ไหนลีก้าสำหรับงานลับใช่ไหมอ่ะชาวบ้านก็ตลาดท่าท่าจะเอาจ้าโอเคสำหรับที่เปลี่ยนเนี่ยจะน้องเพื่อนวัยลามาปีไหมไอ้เราปีได้ขาดจะรับยาสับยาปองอะไรแต่สักคนนั้นละมั้งไอ้เราเปลี่ยนเนี่ยพยายามเนี่ยอ่ะชูฮะ one is to three เชียร์เลยไอ้เรามาลาเลยสำหรับพยายามนั่งสักคนนั้นละมั้งเปล่งอ่ะต้องจ่ายสุดเนาะที่อาศัยละมั้งกูไปจีเว่บ้านเนาะเออโอเคแล้ว proportionate แบบใช่ไหมใช่ยาวที่เปล่งนี้กูไปจีเลยพี่วายไปสุดดาวน์เนี่ยเลยเนาะไอ้เราโน้ตสุดดาวน์เนี่ยพี่วายละมัชละมายาวละมาเลยที่เรายาวละเราเช่นที่จ้ามา set up เราไหม set up เราไปเราอารมณ์จะรับพี่ไอ้ที่เลยจ้าละไหนไหมสุดเราเช่นจ้าพ่อเมียเช่นจะเช่าเมียเปล่งน้องพ่อเมียอะไรได้ได้แล้วคู่เรียกจะขายพี่ทาร์เลยบ้างเนี่ยโอเคที่เราพี่ขอเลยตัวเลยจีสุดเต็มมาเลยဒီကနေ့ပေါ့နော်ကျွန်တော်ယူနီထောင်းရှိုးလေးကိုလာရောက်ဖိတ်ကြပြရဆရာကိုကျွန်တော်ကနေအထူးကျေးဇူးတင်ပါတယ်ခုလိုအချိန်ယူပြီးဟောင်ဝိုင်းရမြန်မာတွေကိုလာရောက်ပြီးအင်တာဗျူးလုပ်တဲ့ဟောင်ဝိုင်းရတို့တွေကလည်းအလွန်ကိုကျေးဇူးတင်ပါတယ်တာတူလည်းခွန်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ် I hope to see you again နော် Thank you Thank you very much Talk show လေးကိုကြိုက်တယ်ဆိုရင် like လုပ်ပါ share လုပ်ပါ comment တွေပုံမမင်းနဲ့เนาะ see you next time